ကနေ့မေလ19ရက်နေ့အတွက်တာဝန်ခံသတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းစီစဉ်ကို YouTube Channel ကနေလည်းကြည့်ရှုနိုင်ပါပြီ။ကျွန်မကတော့တစဉ်ပါဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ SOF လက်ဖြောက်တင်ဒန်းစင်တွေ KNU နေမြေမှာတာဝန်ထမ်းဆောင်မှုရှိနေတဲ့အကြောင်းအာနာသိမ်းပြီးနောက် LND အမှတ်16ဦးလုံလောက်တဲ့စေကူတာမှုမရပဲတည်ဆုံးခဲ့တဲ့တဲ့တင်စိုက်တီယိုဖရာတောင်ချိန်မှာရှိတဲ့ရွာချင်းဆက်လမ်းကိုစစ်ကောင်စီကဖျက်ဆီးလိုက်တဲ့အချိန်နဲ့မြန်မာနိုင်ငံကိုလူသားချင်းစာနာမှုအကူအညီပေးဖို့ထိုင်းဘရဲ့လက်တက်မတော်ကဆင်ဆန်နေတဲ့အကြောင်းထိုင်းလွတ်တော်အမတ်ကိုငွေကြေးခွာချမှုအပါအဝင်နိုင်ငံဖြတ်ကျော်ရာဇဝတ်မှုနဲ့ဆွဲချက်တင်လိုက်တဲ့တဲ့တင်ဒီသတင်းကိုတင်ဆက်ပေးပါမယ်ရှင်အမျိုးသားညွတ်ရဲအစိုးရ NUG လောက်ခံအထူးစစ်စင်ရေးတပ်ဖွဲ့ SOF ကလက်ဖြောက်တင်ဒန်းစင်ရဲဘော်30ဟာကရင်အမျိုးသားအစည်းအရုံး KNU နယ်မြေမှာတာဝန်ထမ်းဆောင်သွားမယ်လို့ SOF ကသတင်းထုတ်ပြန်ပါတယ် KNU တပ်မဟာ၄နဲ့တပ်မဟာ6နယ်မြေမှာရှိတဲ့တပ်ရင်းတပ်ဖွဲ့နဲ့စစ်ကြောင်းတွေမှာတာဝန်ထမ်းဆောင်သွားမှာဖြစ်တယ်လို့ဆိုပါတယ် SOF ဟာ NUG တောင်ပိုင်းတိုင်းစစ်သေးတာခွဲလောက်ခံတပ်ဖွဲ့ဖြစ်ပြီးကရင်ပြည်နယ်ထဲကစကန်သိန်းတိုက်ပွဲအချို့ကိုလည်းဖော်ဆောင်ထားပါတယ်။ SOF ဟာမွန်ပြည်နယ်နဲ့ကရင်ပြည်နယ်မှာစစ်ရဲလှုပ်ရှားနေတဲ့တပ်ဖွဲ့ဝင်ရဲဘော်30ကိုရွေးချယ်ပြီးအထူးလက်ဖြောက်မွမ်းမံတင်ဒန်းပေးခဲ့တာလည်းဖြစ်ပါရဲ့ရှင်။ဆရာနာသိမ်းပြီးနောက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD လွတ်တော်ကိုယ်စားလှယ်တွေကိုစစ်ကောင်စီကလိုက်လံဖမ်းဆီးခဲ့တာကြောင့်ထွက်ပြေးတင်းရှောင်နေရသူတွေက14ဦးနဲ့ထောင်တွင်းအကျဉ်းချခံနေရသူတွေက2ဦးဟာလုံလောက်တဲ့စေကူတာမှုမရရှိပဲတည်ဆုံးခဲ့တယ်လို့ပြည်တော်စုလွတ်တော်ကိုစားပြုကော်မတီ CRPH ကထုတ်ပြန်ပါတယ်။နိုင်ငံတကာတရားစီရင်ရေးဆိုင်ရာရန်တရားတွေကိုအသုံးပြုပြီးစစ်ကောင်စီရဲ့ဥပဒေမဲ့လူအခွင့်အရေးချိုးဖောက်မှုကိုအကာအကွယ်ပေးလာအောင်တတိထားမိစေဖို့ထောက်ပြတာလို့ CRPH ပြောရေးဆိုခွင့်ရှိသူဦးသိသူမောင်ကပြောပါတယ်။အောက်ဖို့မြို့နယ်ကဘကိုးတိုင်းဒေသကြီးလွတ်တော်ကိုစလဲဦးမောင်မြင့်ဟာထောင်ထဲမှာစေကူတာမှုမရရှိပဲတည်ဆုံးခဲ့ရတယ်လို့ဘီလင်းမြို့နယ်ကမွန်ပြည်နယ်လွတ်တော်ကိုယ်စားလှယ်ဦးကျော်မျိုးမင်းဟာလည်းစစ်ကောင်စီတပ်ဖွဲ့ဝင်တွေဖမ်းဆီးသွားပြီးနောက်မှာတည်ဆုံးခဲ့ရတာလို့ကြေညာချက်မှာဖော်ပြထားပါတယ်။ကျန်တဲ့ဆက်လေးဦးကတော့ပြည်တော်စုလွတ်တော်ကိုယ်စားလှယ်9ဦး၊တိုင်းနယ်ပြည်နယ်လွတ်တော်ကိုယ်စားလှယ်9ဦးတို့ဖြစ်ပြီးသူတို့ဟာတင်းရှောင်ရင်တည်ဆုံးခဲ့ရတာဖြစ်ပါရဲ့ရှင်။မွန်ပြည်နယ်စိုက်ထရိုးပြားတောင်ချိန်မှာရှိတဲ့ကမွန်းချောင်ကျေးရွာနဲ့ဆောင်းနိုင်ကြီးကျေးရွာကိုဆက်သွယ်ထားတဲ့ရွာချင်းဆက်လမ်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာမင်းကြီး9နာရီလောက်ကဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဘတ်ဟိုဆက်ကြီးတွေနဲ့လာရောက်ဖျက်ဆီးသွားတာကြောင့်ဒေသခံတွေရဲ့တည်ယူပို့ဆောင်ရေးလူမှုရေးစီးပွားရေးစံမာရေးအတွက်အခက်အခဲဖြစ်နေတယ်လို့ဒေသခံတူကပြောတာပါ။ဒါအပြင်လက်နက်ကြီးတွေနဲ့ဆောင်းနိုင်ကြီးကျေးရွာဘက်ကိုပစ်ခဲ့ပြီးဖျက်ဆီးခံရတဲ့လမ်းရဲ့အနက်ဟာ၆ပေကန်ရှိတယ်လို့ဒေသခံတွေကပြောပါတယ်စစ်ကောင်စီတပ်ဟာပြည်သူ့ကာကွယ်ရေးအဖွဲ့တွေလာရောက်တိုက်ခတ်နိုင်တယ်ဆိုတဲ့စိုးရိမ်မှုနဲ့ကရင်ပြည်နယ်တဲကလမ်းတချို့ကိုလည်းမေလ၁၄ရက်နေ့ကဖျက်ဆီးမှုတွေလုပ်ဆောင်ခဲ့ပါတယ်ရှင်မိုးကာဆိုင်ကလုံးမုန်တိုင်းတဘာဝပြေကြုံတွေ့နေရတဲ့မြန်မာနိုင်ငံအတွက်လူသားချင်းစာနာမှုအကူအညီတွေပေးပို့ဖို့စီစဉ်နေတယ်လို့ထိုင်းဘရဲ့လက်တမတော်ကသတင်းထုတ်ပြန်ပါတယ်ထိုင်းလေတာမွန်တိုင်းတင့်မြန်မာပြည်သူတွေကိုကုလသမဂ္ဂကနေတစဲအကူအညီပေးဖို့အစားအစာအကြောက်တွေခြုံဆောင်တွေခြံအောင်တွေနဲ့အမျိုးသမီးသောပစ္စည်းတွေကိုပေးဖို့အစီအစဉ်နေတာလည်းဖြစ်ပါတယ်မြန်မာပြည်လေပဲတင့်ပြည်သူတွေကိုအကူအညီပေးနိုင်ဖို့ထိုင်းကြက်ချိန်ဒီအဖွဲ့ကလည်းထိုင်းပြည်သူတွေထံကနေအလွန်ငွေတွေနဲ့ပစ္စည်းတွေကိုစတင်လက်ခံနေပါတယ်မြန်မာနိုင်ငံကလေပဲတင့်ပြည်သူတွေအတွက်လူသားချင်းစာနာမှုတုံ့ပြန်ရေးအမေရိကန်ဒေါ်လာ864တန်းလိုအပ်တယ်လို့ကုလသမဂ္ဂကခန့်မှန်းပြောဆိုထားပါတယ်ရှင်ထိုင်းလွတ်တော်အမတ်ဥပကိစ်ဘတ်တရီယွန်ကုန်းကိုငွေကြေးခွာချမှုနိုင်ငံဖြတ်ကျော်ရာဇဝတ်မှုမှာလှုပ်ဝက်ပူပေါင်းကြံစည်မှုတွေနဲ့ထိုင်းအစိုးရရှင်းတွေကဆွဲချက်တင်လိုက်ပါတယ်အထက်လွတ်တော်အမတ်ဟာမူရဲဇေဝါမောင်ကိုကူးမှုနဲ့ထိုင်းနိုင်ငံဘန်ကောက်မြို့အကျဉ်းထောင်မှာထိမ့်သိမ်းခံထားရတဲ့မြန်မာစီးပွားရေးလုပ်ငန်းရှင်ဦးထွန်းမင်းလန့်နဲ့ဆက်ဆက်တယ်ဆိုပြီးဆွဆွဲခံထားရသူဖြစ်ပါတယ်ငွေကြေးခဝါချမှုနိုင်ငံဖြတ်ကျော်ရာဇဝတ်အဖွဲ့အစည်းနဲ့ဆက်ဆက်တယ်ဆိုတဲ့ဆွဆွဲချက်ကိုထိုင်းရဲတပ်ဖွဲ့ကစုံစမ်းခဲ့ပြီးတဲ့နောက်မှာအခုလိုဆွဲချက်တင်လိုက်တာဖြစ်ပါတယ်ဦးထွန်းမင်းလာဟာမြန်မာအာဏာသိမ်းစစ်ကောင်ဆောင်နဲ့ရင်းနှီးတဲ့ဆက်ဆံရေးရှိပြီးသူ့ကိုဖမ်းဆီးစင်မှာစစ်ကောင်စီခေါင်းဆောင်မိသားစုဝင်တွေရဲ့ပိုင်ဆိုင်မှုတွေလည်းအသိခံထားရပြီးအထက်လွတ်တော်အမတ်ကတော့သူ့အပေါ်ဆွဲချက်တွေကိုညှဉ်းဆဲထားပါတယ်ရှင်
တလင်ကတရင်ဌာနရဲ့နေ့စဉ်သတင်းစီစဉ်တွေကိုတင်ဆက်ပေးကြတာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်တွေရဲ့မြို့မြို့ကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါစေရှင်။